မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာအစီအစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်ကြိုဆိုနှုတ်ခွန်းဆက်လိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့အတူတူကခံယူတည်ဆောက်မဲ့နှုတ်ကပတ်တော်ကောင်းစဉ်လေးကတော့နှလုံးသားမြေ၄မျိုးအပိုင်းနှစ်ဖြစ်ပါတယ်ဒုတိယအပိုင်းမှာအဓိကဖော်ပြချင်တာကမြေပါအကြောင်းနှလုံးသားအမြင့်မတီးပဲအပေါ်ယံတာရှိတဲ့နှလုံးသားမြေအကြောင်းကိုအနည်းငယ်ဖော်ပြခွန်အားပေးချင်တာဖြစ်ပါတယ်အခြေပြုကျမ်းတစ်ကျမ်းဖတ်ရအောင်ပါရှင်မာကုခရစ်ဝင်ခန်းကြီး၄အငယ်၅ကနေ6ဖြစ်ပါတယ်ကျွန်တော်ဖတ်ပြပါမယ်အချို့တော့အစီတို့ဒီမြေနေ၍ကြောက်ပေါ်များတော့အရင်၌ကြာသဖြင့်မြေတိမ်တော်ကြောင့်ချက်ချင်းအပင်ပေါက်တော်လဲနေထွက်တော်အခါပူလောင်သည်ဖြစ်၍အမြင့်မဆွဲတော်ကြောင့်ညိုးနွမ်းပျက်စီးခြင်းတို့ရောက်ကြ၏သခင်ယေရှုခရစ်တော်ပြောတဲ့မျိုးစေ့ကြီးချင်းဥပမာကိုဖော်ပြနေတာဖြစ်ပါတယ်ဒီမျိုးစီကြေးချင်းဥပမာဟာအဓိကတရားဒေသနာကိုခံယူတဲ့နှလုံးသားမြေ၄မျိုးကိုပြောနေတာဖြစ်ပါတယ်။ဆိုတော့ဒီကနေ့ပြောမယ့်ဒုတိယအပိုင်းထဲမှာကြောက်ပေါ်များတဲ့အရက်ကိုကျသွားတဲ့မျိုးစီအကြောင်းကိုကျွန်တော်တွေ့ရတယ်။ဆိုတော့မနေ့ကလည်းပြောပြီးသွားပြီမျိုးစီဆိုတာဘာကိုပေါ်ပြတာလဲ။မျိုးစီဆိုတာဘာကိုပုံဆောင်တာလဲ။တရားစကားကိုပုံဆောင်တာဖြစ်ပါတယ်။မျိုးစီကတရားစကားဖြစ်တဲ့ကျဲတဲ့သူကတရားဟောတဲ့သူဖြစ်ပါတယ်။အဲ့ဒီတရားစကားကိုဟောကြားတဲ့သူဖြစ်ပါတယ်ဆိုတော့အကျဲခံရတဲ့သူတွေကမြေကြီးကိုပုံဆောင်တယ်နှလုံးသားအကျဲခံရတဲ့သူတွေရဲ့နှလုံးသားခံယူတဲ့နှလုံးသားကမြေကြီးเนาะကျွန်တော်တို့ရဲ့နှလုံးသားမြေကိုပုံဆောင်တာဖြစ်ပါတယ်ဆိုလိုချင်တာကတရားစကားကိုကြားတဲ့သူကအများကြီးရှိပေမဲ့မတူညီတဲ့အခြေအနေ၄မျိုးပေါ်ပေါက်လာတယ်ဆိုတာကျွန်တော်ဒီတာရကအားဖြင့်သိရတယ်ဆိုတော့ဒီမတူညီတဲ့အခြေအနေ၄မျိုးထဲမှာဒီကနေ့ပြောတဲ့ဒုတိယသမျိုးကကြောက်ပေါ်များတဲ့အရက်မှကျဲမိတဲ့မြေပါအဲ့ဒီအကြောင်းကိုကျွန်တော်တွေ့ရတယ်ကြောက်ပေါ်များတဲ့အရက်ဆိုတာကကြောက်ခဲတွေအပေါ်မှာမြေပါပါလေးသဆင့်ရှိနေတာကိုအဓိကဖော်ပြချင်တာဖြစ်ပါတယ်တွေ့ဘူးလားတော့မသိဘူးเนาะတချို့စိုက်ပျိုးရေးလုပ်တဲ့သူဆိုတွေ့ဘူးမယ်ထင်တယ်ကြောက်တွေပဲကြောက်ခဲကြောက်ကြီးကြောက်သုံးတွေပဲเนาะဒါပေမဲ့အဲ့ဒီအပေါ်မှာမြေပါပါလေးတစ်ထပ်ရှိတယ်အဲ့ဒီမြေပါပါလေးတစ်ထပ်မှာမျိုးစေ့ကျဲလိုက်ချက်ချင်းပေါက်လာတယ်ဒါမဲ့နေတအပူတဲ့အခါမှာအဲ့ဒီရဲ့အပင်ကအမြင့်တွေတဲ့နေရာမရှိတဲ့အတွက်ကြောင့်ချက်ချင်းဆိုလိုညိုးပြီးတော့မှတေသွားတာရှိတယ်ဘာလို့လဲဆိုတော့သူ့ရဲ့အောက်မှာကကြောက်ခဲလေကြောက်ခဲအပေါ်မှာမှမြေပပလေးတစ်ထပ်ပဲရှိတာကိုဒါကြောင့်သူအမြင့်တွေတဲ့နေရာရှာလို့မတွေ့ဘူးနေပူတဲ့အခါမှာနော်မိုးရွာတဲ့အခါမှာသူမခံနိုင်ဘူးသူ့မှာခံနိုင်ရည်မရှိဘူးသူအမြင့်မဆွဲထားတဲ့အတွက်ခံနိုင်ရည်မရှိဘူးဆိုတော့ဒါကဘာကိုဖော်ပြလဲဆိုတော့ကျမ်းစာကိုတစ်ချက်ကြည့်အောင်သူ့ရဲ့အဖြေကဘယ်မှာတော့တွေ့လဲဆိုတော့ရှင်မာကုခရစ်ဝင်ခန်းကြီး၄အငယ်၁၆ကနေ၁၇မှာသူ့ရဲ့ဆိုလိုရင်းကိုတွေ့ရတယ်ကျွန်တော်ဖတ်ပြမယ်နော်ကြောက်ပေါ်တော့အရင်၌ကြဲချင်းအကြောင်းအရာကတရားစကားကိုကြား၍ဝမ်းမြောက်တော့စိတ်နှင့်ချက်ချင်းခံယူတော့လဲစိတ်နှလုံး၌အမြင့်မဆွဲခဏတာတည်သည်ဖြင့်တရားစကားကြောင့်အမှုအခင်းနှင့်ညင်းဆဲခြင်းကိုခံရတော့အခါချက်ချင်းဖောက်ပြန်တတ်သည်ဟုဆိုလိုသည်တည်းဒီနေရာမှာပြောတဲ့ကြောက်ပေါ်များသောမြေပါဆိုတာကနှုတ်ကပတ်တော်ကိုခံယူတဲ့လူတချို့ရဲ့နှလုံးသားကိုပုံဆောင်တယ်။လူတချို့ရဲ့နှလုံးသားကတဲ့အပေါ်ယံတာရှိတယ်တဲ့။အသွင်းထဲမှာတော့မာကျောနေတယ်။ဒါပေမဲ့နှုတ်ကပတ်တော်ကိုမခံယူလာဆိုခံယူတယ်ဘာလို့လဲ။သူ့မှာအပေါ်ယံမြေပါတစ်ထက်ရှိနေသေးတယ်။ဒီနေရာမှာပြောတဲ့ဟိုနေပူမိုးရွာလာတယ်ဆိုတဲ့အရာကစုံစမ်းနောက်ဆက်ခြင်းကိုဆိုလိုတယ်။စုံစမ်းနောက်ဆက်ခြင်းလာတဲ့အခါမှာအပေါ်ယံတာခံယူထားတဲ့အတွက်ကြောင့်မခံနိုင်ဘဲနဲ့အဲ့ဒီယုံကြည်ခြင်းမျိုးစေ့ကတည်သွားတယ်လို့ဆိုလိုတာဖြစ်ပါတယ်။နားလေလွယ်အောင်ပြောရမယ်ဆိုရင်ဒီကနေ့ယုံကြည်သူရောမယုံကြည်သူရောတရားစကားကြားတဲ့အခါမှာအိုးမျက်ရည်မျက်ခွက်နဲ့ချက်ချင်းဆိုလိုလက်ခံတယ်နော်တကယ်ပဲဘုရားသခင်ယေရှုတင်နေကျွန်တော်တည်တည်တန်အောင်ယုံကြည်ပါမယ်ဆိုမှတအားကိုတူထီးပြတာတအားကိုဟန်ပန်ပြတာတကယ်လဲလက်ခံတယ်လို့ရှိတယ်ဒါမဲ့သူလက်ခံတာမားနေတယ်ဘလို့လက်ခံလဲဆိုတော့တချို့ကကျမ်းမှာချမ်းသာခြင်းလို့ပဲယေရှုကိုလက်ခံတယ်အာတချို့ကပြဿနာပြေလည်ခြင်းလို့ပဲယေရှုကိုလက်ခံတယ်အာတချို့ကခိတ္တကျမ်းမှာဖို့တချို့ကခိတ္တချမ်းသာဖို့တချို့ကခိတ္တအစဉ်ပြေဖို့ယေရှုခရစ်တော်ကိုခေါ်ကြည့်တယ်မီးဆန်းကြည့်တယ်ဒါမားတယ်လို့တော့မဆိုလို့ဘူးနော်ဒါမဲ့ယေရှုခရစ်တော်ကိုယုံကြည်တာကဒီအပေါ်ယံကိစ္စအားဖြစ်တာယုံကြည်နေမယ်ဆိုရင်အမြင့်မတွေ့နိုင်ပါဘူးစစ်မှန်တဲ့ယုံကြည်ခြင်းကကျမ်းမာခြင်းရှိပါစေကျမ်းမာခြင်းမရှိပါစေအစင်ပြေဒီဖြစ်ပါစေမပြေဒီဖြစ်ပါစေတည်တည်တိုင်အောင်ယေရှုခရစ်တော်ကိုယုံကြည်မယ်လို့ဆုံးဖြတ်ချက်ချထားမှဒါလင်
စစ်မှန်တဲ့ယုံကြည်ခြင်းဖြစ်မှာဖြစ်ပါတယ်။သူရဲ့ယုံကြည်ခြင်းကအပေါ်ယံကျမ်းမာခြင်းချမ်းသာခြင်းကိုပဲကြည်ထားလို့မရပါဘူး။ထောက်ရအတက်ကိုအဓိကကြည်ရတာဖြစ်ပါတယ်။အာမင်။ဒါကြောင့်တချို့ခရစ်ယာန်တွေယုံကြည်သူတွေဖခင်ကြောင့်မှာမျက်ရည်မျက်ခွန်းနဲ့အိုးဒူးထောက်မျက်ရည်ကြတယ်ပြီးလို့ရှိရင်တနင်္ဂနွေတည့်ရဒူးထောက်မျက်ရည်ကြပြီးပြန်သွားတော့တနင်္လာနေ့စနေနေ့အထိပုံမှန်အတ
မျိုးစေ့ပေါက်နေတဲ့အရာကညှိုးငယ်သွားတယ်ဆိုတာကစုံစမ်းနောက်ဆက်ခြင်းနဲ့သခင်ယေရှုခရစ်တော်ကြောင့်ခံရတဲ့ဆင်းရဲဒုက္ခတွေကိုပြောတာဖြစ်ပါတယ်။ယုံကြည်သူခရိယန်တွေကိုကျွန်တော်ခွန်အားပေးခြင်းနဲ့တတိလည်းပေးခြင်းနဲ့ယေရှုခရစ်တော်ယုံကြည်ကျမ်းမာချင်းရှိတာမှန်နဲ့ချမ်းသာချင်းရှိတာမှန်နဲ့အစဉ်ပြေချင်းရှိတာမှန်နဲ့ဒါပေမဲ့ကျွန်တော်ပြောမယ်ယေရှုခရစ်တော်ကိုယုံကြည်တဲ့သူတိုင်းပြဿနာမရှိတော့ဘူးလို့ကျမ်းစာမှာမဖော်ပြဘူးနော်။ယေရှုခရစ်တော်ကိုယုံကြည်တဲ့သူတိုင်းမှာလောကမှာအခက်ခဲရှိမယ်လို့ယေရှုခရစ်တော်ကိုယ်တိုင်ကျွန်တော်တို့ကိုတတိပေးခဲ့တာမမေ့ပါနဲ့။တင်တို့ဒီလောက၌စုံစမ်းနောက်ဆက်ခြင်းနဲ့ဒုက္ခမျိုးမျိုးကြုံကိုကြုံမယ်။ဒါပေမဲ့မကြောက်နဲ့ငါဒီလောကကိုအောင်ပြီ။ဘာတယ်လဲ?အခက်ခဲရှိလားမရှိလားယုံကြည်သူတွေအသက်တာမှာရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ကြောက်စရာလိုလားမလိုဘူး။ဘာလို့လဲ?အဲ့ဒီအခက်ခဲပြဿနာကိုအောင်မြင်နိုင်တဲ့အခွင့်ကျွန်တော်တို့မှာရှိတယ်။ကျွန်တော်သတိပေးချင်တာကခရစ်ယာန်ယုံကြည်သူတွေရဲ့အတ္တတာထဲမှာပြဿနာအခက်ခဲဒုက္ခမရှိဘူးလို့မဟုတ်ဘူး။တမန်ကျမ်းစာအရကျွန်တော်တို့အတ္တတာမှာလည်းရှိကိုရှိတယ်။အထူးသဖြင့်ယေရှုခရစ်တော်ကိုယုံကြည်တဲ့အတွက်ကြောင့်ပေးဆက်ရမယ့်ပေးဆက်မှုတွေကြုံလာနိုင်တယ်။ယေရှုကိုယုံကြည်လို့ဖိနှိပ်ခြင်းကိုခံရကောင်းခံရနိုင်တယ်။ယေရှုခရစ်တော်ကိုယုံကြည်လို့သူများတိုက်ခိုက်ခြင်းကိုခံရကောင်းခံရနိုင်တယ်။ယေရှုခရစ်တော်ကိုယုံကြည်လို့ဒီလိုခံရကောင်းခံရနိုင်တယ်။ဟိုလိုခံရကောင်းခံရနိုင်တယ်။ဒါပေမဲ့မကြောက်နဲ့ဘာလို့လဲဆိုတော့အဲ့ဒီအရာတွေကိုအောင်မြင်ဖို့ယေရှုခရစ်တော်ကကျွန်တော်တို့ကတိပေးခဲ့တယ်။ချက်တော်ညီကိုမမတို့အားလုံးမမိလားမသိဘူး။သခင်ယေရှုခရစ်တော်ရဲ့တောင်ပေါ်ဒေသနာမင်္ဂလာ၈ပါးထဲမှာနောက်ဆုံးတစ်ပါးကဘာလဲသိလား။ဖြောင့်မတ်ခြင်းကြောင့်နောက်ဆက်ညင်းဆဲခြင်းကိုခံရတော်သူသည်မင်္ဂလာရှိ၏တဲ့ဟာလေလုယာတနည်းအားဖြင့်သခင်ယေရှုခရစ်တော်ကြောင့်ကျွန်တော်တို့ညင်းဆဲခြင်းဒုက္ခခံရခြင်းအမျိုးမျိုးအခက်အခဲကိုကြုံရင်ကျွန်တော်တို့ဒီမင်္ဂလာရှိတယ်တဲ့ဒါကြောင့်ချစ်တော်ညီကိုမောင်တို့ဒီကနေ့မနေ့ဒီတရားဒေသနာလေးအားဖြင့်ကျွန်တော်တို့ဆင်ခြင်ရမှာကကျွန်တော်တို့ရဲ့အတ္တတာမှာအခက်အခဲရှိလာတဲ့ခါမှာနောက်ဆုတ်တော်သူလားသို့မဟုတ်ဒါဟာမင်္ဂလာရှိတဲ့အရာဆိုပြီးတော့မှအောင်မြင်အောင်တိုက်လံတဲ့သူလားအောင်မြင်အောင်တိုက်လံတဲ့သူဖြစ်ပါစေကြောက်ပေါ်မှာမြေပါအပေါ်ယံလေးတာရှိတဲ့နှလုံးသားမြည်မဖြစ်ပါစေနဲ့။မာကြောတဲ့မြည်မဖြစ်ပါစေနဲ့။ချက်ချင်းကတော့လက်ခံတယ်။ဒါပေမဲ့သခင်ယေရှုခရစ်တော်ကိုယုံကြည်ခြင်းကြောင့်ဒုက္ခခက်ခဲတွေကြုံလာတဲ့အခါမှာမပေးဆက်ခြင်းပဲနဲ့နှောက်ဆုတ်သွားတဲ့သူမျိုးမဖြစ်ပါစေနဲ့။ကျွန်တော်ပြောမယ်။သခင်ယေရှုခရစ်တော်ကိုယုံကြည်တဲ့သူတွေဒုက္ခခက်ခဲကြုံလာတဲ့အခါမှာဖခင်သခင်ကကျွန်တော်တို့နောက်ထပ်သဆင့် level မြင့်ပေးဖို့ရန်အတွက်ကျွန်တော်တို့လေ့ကျင့်ပေးနေတယ်။အာမင်အခုနားထောင်နေတဲ့သူတွေထဲမှာယေရှုခရစ်တော်ကိုယုံကြည်တဲ့သူတွေထဲမှာဒုက္ခပြဿနာအခက်အခဲကြုံနေတဲ့သူရှိလားကြုံနေတဲ့သူရှိရင်ကျွန်တော်ပြောမယ်လုံးဝလုံးဝနောက်မဆုံးနဲ့နော်နောက်ဆုံးလိုက်လို့ရှိရင်အခုကြောက်ပေါ်များတဲ့အပေါ်မှာကြလိုက်တဲ့မျိုးစိနဲ့တူသွားပြီကျွန်တော်တို့ကကောင်းကြီးမင်္ဂလာဆိုဟာလေလုယာအာမင်နဲ့လက်ခံချင်ကြတယ်ဒါပေမဲ့ဒုက္ခပြဿနာကြုံလာပြီဆိုယေရှုနာမနဲ့အောင်မြင်ဖို့မလုပ်ဘူးနောက်ဆုတ်ဖို့ပဲလုပ်နေတယ် No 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 ယေရှုနာမနဲ့အောင်မြင်တော်သူဖြစ်စေပါhallelujah ဒါမှမင်္ဂလာရှိတော်သူဖြစ်မယ်လို့ခွန်အားပေးခြင်းနဲ့ okay เนาะဤကုန်ချုပ်ရအောင်ဒီကနေ့ပြောသွားတဲ့ခေါင်းစဉ်လေးကတော့နှလုံးသားမြေ၄မျိုးထဲကဒုတိယတစ်မျိုးပြောသွားတယ်အဲ့ဒါဘာလဲဆိုတော့ကြောက်ပေါ်များတော့နေရာမှာကြားတဲ့မျိုးစိမြေပါမြေပေါ့เนาะမြေပါမြေကဘာကိုပုံဆောင်လဲဆိုတော့အပေါ်ယံတာရှိတဲ့နှလုံးသားမြေကိုပုံဆောင်တယ်နားမထောင်တာမဟုတ်နားထောင်တယ်လက်မခံတာမဟုတ်လက်ခံတယ်ဒါပေမဲ့အမြင့်မဆွဲတာအမြင့်မဆွဲတာအမြင့်မဆွဲတဲ့အတွက်ကြောင့်စုံစမ်းနောက်ဆက်ခြင်းနဲ့အာဒုက္ခပြဿနာမျိုးမျိုးကြုံလာတဲ့အခါမှာယေရှုခရစ်တော်ကြောင့်အထူးသဖြင့်နော်ယေရှုခရစ်တော်ကြောင့်ခံလာရတဲ့အခါမှာဟာဒီယုံကြည်ခြင်းကြောင့်ဒီလောက်ပေးဆက်ရပါလားဆိုမှမယုံကြည်ခြင်းတော့ယေရှုကိုနောက်ဆုတ်သွားတယ်ကျွန်တော်ကျမတို့မဖြစ်ပါစေနဲ့အဲ့လိုနောက်ဆုတ်သွားတဲ့သူရှေ့တိုးပါအောင်မြင်ခြင်းအခွင့်ကိုဘုရားသခင်တင့်ကိုပေးမှာဖြစ်ပါတယ်အာမင်ဘုရားဆုတောင်းရအောင်ယေရှုတော်ချီးမွမ်းတဲ့ကိုတော့ဒီကနေ့မနေ့မှလည်းမြေလေးမျိုးထဲကဒုတိယတစ်မျိုးအကြောင်းအားဖြင့်ကျွန်တော်တို့တတိပေးတယ်ခွာပေးတယ်တိဆောက်စရာဖြစ်စေတယ်ကိုတော်အတ္တထဲမှာကျွန်တော်တို့ဒီအပေါ်ယံတမားမဟုတ်ပဲနဲ့တကယ်ပဲနှလုံးသားထဲကနေကိုတော်ရဲ့စကားကိုအမြင့်တွယ်တော်သူများလိုက်နာကျင့်သုံးတော်သူများအခက်ခဲပြဿနာကိုအောင်မြင်တော်သူများဖြစ်ဖို့ရန်ကိုတော်မဆပါမိကြောင်းယေရှုတော်ချီးမွမ်းနဲ့ဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါသည်ဖခင်အာမင်အရောက်ချင်းစီတိုင်းကိုဖျားရှင်တာ၍ကောင်းချီးပေးပါစေတော့